မကြသေးခင်ကမှမိတ်ဆက်ခဲ့တဲ့ iPhone 14 Pro ကတော့ကျွန်တော်လက်ထဲကိုရောက်လာပါပြီအဲ့တော့ unboxing နဲ့ first impression လေးကိုစကြရအောင်အားလုံးပဲမင်္ဂလာပါ THN review ကနေပြီးတော့ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်က iPhone 14 Pro လေးကို unboxing နဲ့ first impression video လေးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အဲ့တော့အရင်ဦးဆုံး unboxing နဲ့စပါမယ်ကျွန်တော် iPhone 14 Pro အကြောင်းမပြောခင်မှာ14 series နဲ့ပတ်သက်ပြီးတော့နည်းနည်းလေးပြောပြချင်တယ်ပေါ့နော်ဒီ14 series မှာဆိုလို့ရှိရင်ဖုန်းက၄လုံးထွက်တယ်အဲ့၄လုံးမှာ14 Pro Max ရယ်ကျွန်တော်လက်ထဲမှာရှိနေတဲ့14 Pro ရယ်အဲ့နှလုံးကတော့ဒါ Dynamic Island ပါသွားတဲ့အတွက်ကြောင့်နည်းနည်းလေး special ဖြစ်လာတယ်လို့ခံစားရတယ်ဒီ14 Plus နဲ့14ကတော့ nothing special လို့ခံစားရပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့အနေနဲ့14နဲ့14 Plus ကိုဝယ်မဲ့အစားကျွန်တော်ကတော့13 series က13 Pro 13 Pro Max ကိုဝယ်ပါလို့တိုက်တွန်းချင်ပါတယ်အဲ့တော့အရင်ဦးဆုံးအနေနဲ့ကျွန်တော်ဒီ14 Pro ကိုကင်လိုက်တဲ့အခါမှာလက်ထဲမှာဒါ compact design ပေါ့နော်ကြိုက်တဲ့သူတွေအနေနဲ့ကင်တင်တယ်လို့ပြောလို့ရတယ်လက်ထဲမှာလည်းအဆင်ပြေတယ်သို့တော်လည်းပဲဒီဖုန်းကနည်းနည်းလေး screen သေးလို့လားတော့မသိဘူးပေါ့နော်14 Pro Max နဲ့ရှင်လို့ရှင်တော့နည်းနည်းလေးသေးတယ်လို့ခံစားရပါလိမ့်မယ်14 Pro ကနည်းနည်းလေး size ကြီးသွားမယ်ဆိုလို့ရှိရင် Dynamic Island နဲ့လည်းပို့ပြီးတော့ကြည့်ရတာအဆင်ပြေသွားမယ်လို့ထင်တယ်အခုလက်ရှိက14 Pro ကနည်းနည်းလေးလဲ size သေးနေတယ်အဲ့တော့ Dynamic Island ကဒီ14 Pro အတွက်ဆိုလို့ရှိရင်တော်တော်လေးကြီးနေမယ်လို့တော့ကျွန်တော်အနေနဲ့ထင်မြင်မိပါတယ်အဲ့တော့ဗျာဒီလက်ရှိမှာကျွန်တော် Dynamic Island ကိုနှိပ်တာတို့ဘာလို့မှဆိုလို့ရှိရင် one hand နဲ့သုံးရင်လည်းအဆင်ပြေတယ်ဘာကြောင့်လဲဆိုတော့ဒီဖုန်းမှာဒါလက်ထဲမှာ one hand use လုပ်ရတဲ့အနေထားမှာရှိတယ် site အားဖြင့်လည်းအဆင်ပြေနေတာကိုတွေ့ရတယ် Apple ကဒါ hardware ပိုင်း software ပိုင်းတော်တော်လေးပေါင်းဆက်လိုက်တဲ့အခါမှာအလုပ်တော်တော်ကောင်းကောင်းမွန်ဖြစ်တာကိုလည်းတွေ့ခဲ့ရတယ်ကျွန်တော်တို့ကတော့အရင်တုန်းကဗျာဟို Apple အနေနဲ့ဒီလိုမျိုးနီးတွေသုံးလာမယ်လို့မထင်ဘူးကင်မရာကိုများဖြောက်လာမလားဒါကင်မရာကိုများဘယ်လိုလုပ်လာမလဲဒါမှမဟုတ် notch ပဲဆက်သုံးလာမလားလို့စဉ်းစားနေခဲ့တယ်ဒါပေမဲ့ Apple အနေနဲ့ကအခုတစ်ခါမှာ Dynamic Island ကိုတုံးချလိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့တော့ဒါနည်းနည်းလေးလေးနက်နက်ထူးထူးခြားခြားပြောင်းလဲသွားတယ်လို့ခံစားခဲ့ရပါတယ်ဒီ Dynamic Island နဲ့ဆင်တူဖြစ်တဲ့ pop-up design လေးတွေ notification ပြတဲ့ဟာလေးတွေကိုတော့အရင်တုန်းကလည်းဒါ LG ရဲ့ဖုန်းတစ်လုံးမှာလည်းပါခဲ့ပြီးဖြစ်ပါတယ်သို့တော်လည်းပဲအရင် trend မဖြစ်ခဲ့ဘူးအခု Apple ကလုတ်လိုက်ပြီဆိုလို့ရှိရင်တော့နောက်ဖုန်းတွေကတော့လိုက်လုံနိုင်တာပဲအခုတောင်မှမကြသေးခင်ကဒါ brand တစ်ခုကဖုန်းတစ်လုံးမှာတောင်မှအဲ့လိုမျိုး play shake cut out လေးနဲ့တွေ့လာရပြီဆိုတော့ဗောနော်နောက်ပိုင်းမှာလည်းဖုန်းတော်တော်များများမှာလည်းအဲ့ဒါလေးတွေ့ရမယ်လို့ထင်တယ်ဒါပေမဲ့အခု2022မှာကဘာဖြစ်နေလဲဆိုတော့အချို့သော brand တွေကလည်းဒါကင်မရာကို screen out မြုပ်ပြီးတော့ selfie camera တွေထည့်လာတာလေးရှိနေပါတယ်အဲ့တော့အဲ့တခုကတော့တဝက်ကတော့လိုက်လုပ်လိမ့်မယ်တဝက်ကတော့လိုက်မလုပ်ဘဲနဲ့နေကောင်းနေနိုင်ပါတယ်လို့ကျွန်တော်အနေနဲ့တော့ညင်မိပါတယ်အဲ့တော့လက်ရှိဒီဖုန်းကိုကင်ကြည့်လိုက်တဲ့အခါမှာ build quality ကတော့ဒါတော်တော်လေးကောင်းတာကိုတွေ့ရတယ်ဒါပေမဲ့ဘေးဘောင်တွေပေါ့နော်ဘေးဘောင်တွေကတော့တော်တော်လေးပြောင်းချောနဲ့ဒါပေမဲ့ဘာဖြစ်နေစေလဲဆိုတော့ magnet ကတော်တော်လေးထင်နေစေဗျပုံထဲမှာကြည့်တော့ကတော့ကျွန်တော်တို့အနေနဲ့ဒါဘေးဘောင်ကြီးကတမျိုးကြီးပဲစိတ်ဝင်စားစရာမကောင်းခဲ့ဘူးအဲ့တော့အခုခါမှာတော့ကျွန်တော်တို့လက်ထဲမှာကင်ကြည့်လိုက်တဲ့ခါမှာတော့အယောင်ကတော်တော်လေးမိုက်တယ်ဘေးဘောင်အယောင်လေးရတိုးတော်လေးပဲအဲ့ဒီလက်ရတော်တော်လေးထင်တဲ့ magnet ပေါ့နော်အဲ့ဒါလေးကနည်းနည်းလေးပြဿနာတစ်ခုအနေနဲ့ရှိနေမယ်ကျွန်တော်လက်ထဲမှာရောက်နေတာတော့ deep purple color လေးဒီတိုင်းကြည့်မယ်ဆိုလို့ရှိရင်ဗျာရုပ်ပြကြည့်လိုက်မယ်ဆိုရင်ဒါ gray လို့ထင်သွားလိမ့်မယ်ဒါပေမဲ့လည်းပဲတေချာကြည့်မယ်ဆိုရင်တော့ deep purple ဆိုတာတော့တီကောင်းသိလိမ့်မှာပါအယောင်လေးကတော့ကြည့်လိုက်ရင်တော့တော်တော်လေးလှတယ်အယောင်ကစားကြည့်နေလို့ရှိရင်လည်းဟိုလက်လေးလှုပ်နေရင်လည်းတော်တော်လေးပြောင်းလဲနေတဲ့အယောင်လေးလည်းတွေ့ရလိမ့်မယ်အနောက်ဘက်ကင်မရာ setup ကတော့ Apple ကဗျာတစ်နှစ်ထုတ်လာတဲ့ဖုန်းတွေကိုဒီကင်မရာ badge လေးတွေဘာလေးပဲနည်းနည်းလေးကြီးဝါတာအဲ့တော့ဒီတိုင်းပဲဆိုတော့အဲ့ဒါကြီးကလည်းတိတ်ပြီးတော့ surprise မဖြစ်ဘူးအဲ့တော့ဒါလေးကိုဒါနည်းနည်းလေး design ပြောင်းလာနိုင်မယ်ပါမယ်ဆိုရင်တော့အများကြီးစိတ်ဝင်စားလိမ့်မယ်ဒါပေမဲ့ Apple user တွေကတော့ဒါတွေကိုတော့တို့တို့ကတော့အဆင်ပြေနေသေးပဲဖြစ်ပါလိမ့်မယ်တို့အနေနဲ့ကတော့အဆင်ပြေလိမ့်မယ်ပေါ့နော်အဲ့တော့လက်ရှိကျွန်တော်ဒါဆက်ချင်းဖောက်ချင်းမှာနည်းနည်းလေး setup တွေဘာတွေလဲလုပ်ခဲ့တယ်အဲ့မျိုးနည်းနည်းလေးပေါ့နော် download ဆွဲတာတွေဘာတွေလဲများခဲ့တဲ့အတွက်ကြောင့်တော့ battery draw တာတော့နည်းနည်းလေးတွေ့ခဲ့ရတယ်အဲ့တော့လက်ရှိရေရှည်မှာတော့ battery နဲ့ပတ်သက်တဲ့ဟာမှာတော့ဘယ်လိုနေမလဲဆိုတာတော့ကျွန်တော်အနေနဲ့တော့မပြောတတ်ဘူးလက်ရှိမှာတော့ကျွန်တော်အနေနဲ့ခဏလေးစမ်းတဲ့အခါမှာတော့ battery ကဆက်လုပ်လို့လားတော့မသိဘူးတော်တော်လေး draw နေတယ်ပေါ့နော်အဲ့တခုတော့ရှိပါတယ်အဲ့တော့ကင်မရာဘိုင်းတို့ဘာလို့မှဆိုလို့ရှိရင်တော်တော်လေးတိုးသက်လာတာတွေ့ရတယ်
ချင်းကျွန်တော်ကင်မရာလေးကိုစမ်းကြည့်တဲ့အခါမှာတော့ portrait ပိုင်းတို့ဘာတို့မှာနည်းနည်းလေး age detection လေးတော့လိုအပ်နေသေးတယ်လို့တော့ကျွန်တော်အနေနဲ့ထင်တယ်တိုးတော်လည်းပဲအရင်ကတက်ဆိုင်လို့ရှိရင်အများကြီးတိုးတက်မှုလေးတွေရှိလာပါတယ် cinematic မှုကလည်းအရင်တော့ဆိုရင် age detection မကောင်းဘူးဗျာကျွန်တော်တို့ဒါနောက်ဘက်မှာ bokeh effect တွေကဟိုလိုဒီလိုကြီးတွေဖြစ်နေတယ်ဒါပေမဲ့အခု14 series ဒီ14 pro မှာတော့တော်တော်လေးတည်တည်တက်နဲ့ကောင်းတဲ့ cinematic မှုကိုရလာပြီလို့တော့ကျွန်တော်အနေနဲ့မြင်မိပါတယ်အဲ့တော့ဒီ14 pro ကိုတော့ကျွန်တော်အနေနဲ့တော့ကြိုက်တွေ့ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီမှာပါတဲ့ action မှုပေါ့နော် action မှုကိုစမ်းပြီးတော့လည်းချက်လောက်ကြည့်ပေးမယ်ကျွန်တော်တို့ action မှုကိုစမ်းကြည့်ပြီးလို့ရှိရင်ဘယ်လိုရလဲဆိုတာလည်းကျွန်တော်တို့ page မှာထပ်မံပြီးတော့တီးသန့်အနေနဲ့လည်းတင်ပေးသွားအောင်မှာပဲဖြစ်ပါတယ်အဲ့တော့လက်ရှိ wide angle camera တို့ဘာတို့ကတော့ camera reset ပိုင်းဆိုင်ရာမှာဆိုလို့ရှိရင်တော်တော်လေးအနေအထားတစ်ခုကောင်းတဲ့အနေအထားမှာပါနေတယ်ကျွန်တော်အနေနဲ့ကတော့အကြိုက်တွေ့တယ်လို့ပြောလို့ရတယ်အဲ့တော့ camera ပိုင်းဆိုင်ရာမှာရတိုးတက်လာပြီလို့တော့ပြောလို့ရတယ်အရင်ကထပ်ပိုကောင်းလာတာပေါ့ဗျာအစတည်းကလည်းဒီကကိုရီးယားလည်းကောင်းတယ်ဆိုတဲ့အနေအထားမှာရှိတယ်ဒါပေမဲ့အခုတစ်ခါမှာတော့ပိုမိုပြီးတော့တိုးတက်ကောင်းမွန်လာတယ်လို့တော့ပြောလို့ရပါတယ်အဲ့တော့ display ဘိုင်းတို့ဘာလို့မှဆိုလို့ရှိရင်နေအောင်ထဲမှာတော့သုံးရတာအဆင်ပြေတယ်ဆိုတော့အနေထားတစ်ခုကိုတော့ပေးလို့ရတယ်အဲ့တော့ဗျာကျွန်တော်အနေနဲ့ကတော့ပြောချင်တာ Apple ကဒီတစ်ခါလှုပ်လိုက်တဲ့ဒီ Dynamic Island ကြီးကတော့တော်တော်လေးကိုဒါကျွန်တော်တို့အနေနဲ့ကြိုက်တွေ့သွားစေပါတယ် Dynamic Island လှုပ်လိုက်တဲ့အတွက်ကြောင့်မို့လို့လေအခြားသော brand တွေဆိုင်လို့ရှင်ပို့ပြီးတော့လဲဒါထိုးဖောက်ရရောက်တယ်လို့ကျွန်တော်အနေနဲ့တော့မြင်မိပါတယ်အဲ့တော့ဒီနေ့ဗီဒီယိုကတော့ iPhone 14 Pro ရဲ့ first impression လေးကိုတင်ဆက်ပေးသွားတာဖြစ်တယ်အဲ့တော့ဒီ iPhone 14 Pro ရဲ့ first impression မှာကတော့ဒါများဆဆတော့ကျွန်တော်အနေနဲ့တော့သိပြီးတော့မပြောချင်ဘူးပေါ့နော်။ဘာကြောင့်လဲဆိုတော့လဲဒါ first impression ဆိုတာ unboxing လုပ်ပြီးတာနဲ့ချက်ချင်းတန်းရိုက်ထားတဲ့ first impression မျိုးလေးလည်းဖြစ်နေတဲ့အတွက်ကြောင့်ပဲဖြစ်တယ်။အဲ့တော့မကြခင်မှာကျွန်တော်အနေနဲ့အခါခွင့်တင်လို့ရှိရင်တော့ full review လေးကိုတင်ဆက်ပေးသွားမယ်။အဲ့တော့အခွင့်မကြုံလို့ရှိရင်လည်း full review ကတော့လာချင်မှလာမယ်ပေါ့ဗျာ။အဲ့တော့ဒီနေ့ဗီဒီယိုကတော့ iPhone 14 Pro ကို unboxing နဲ့ first impression ကိုအတူချုံးလေးလုပ်ပေးသွားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်။ဒီဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အားလုံးလည်းကျေးဇူးတင်ပါတယ်။ကျွန်တော်ကတော့ THN review page ကတထုနိုင်ပဲဖြစ်ပါတယ်။ဒီဗီဒီယိုကိုကြိုက်လို့ရှိရင်လည်း like and share လုပ်ဝနိုင်ပါတယ်နောက်ထပ်ဗီဒီယိုမှာထပ်တွေ့ကြအောင်အားလုံးပဲသက်သာပါ